ငလင်ကြောင့်ကျွန်တော်အခုရောက်နေတဲ့နေဘက်ကနေဗန်ကုန်တိုင်းတစ်ခုမှာဒီရုပ်ပွားတော်လေးတွေ့လို့ကျွန်တော်ကျောင်းတော်ဖွင့်မယ်ဆိုပြီးပြင်လာခဲ့တယ်ပေါ့နော်ဒီတိုင်းနေရတာလည်းပြင်းတဲ့အတွက်ကျွန်တော်မှာရှိနေတဲ့လက်ကျန်ပစ္စည်းလေးတွေနဲ့ကျွန်တော်ခါတိုင်းလိုပဲရောင်တော့ဖွင့်နေပေါ့နေပြီးတော့မှတော့လိုတော့စစ်ပစ္စည်းအစုံတော့မရှိဘူးပေါ့ဒါပေမဲ့လည်းရသလောက်ပေါ့နော်ဝါသနာကြီးတယ်ပဲပြောရမလားရှောင်းရင်ရောက်တဲ့နေရာမှာဒီတိုင်းအငြင်းကိုမနေချင်တာကိုဝါသနာပါတဲ့ဟာလေးတစ်ခုကိုလုပ်နေရမှလည်းကျင်းနေတာပေါ့နော်စစ်ပစ္စည်းအစုံမရှိတဲ့အတွက်လိုအပ်ချက်လေးတော့ရှိတယ်ဗျကျွန်တော်သုံးနေကြစေးသားအချောက်ပုံစံမဟုတ်ပဲဒီတစ်ခေါက်က gloss type ပေါ့နော်ဆူဆူလေးပေါ့အခုကျွန်တော်ရောင်တော့ဖွင့်ပြီးသွားတဲ့ရုပ်ပွားတော့ကျွန်တော်ရန်နာတော့ရွတ်တဲ့နေရာမှာ9ရက်တိတိအပူဇော်ခံပါတယ်ရွှေဖက်ပူဇော်တဲ့9ရက်မြောက်နေ့မှာတော့နှစ်တဲ့အခါသမီးရလည်းဖြစ်တာကြောင့်ကျွန်တော်ရုပ်ပွားတော်လေးကိုမဲဖောက်ပြီးလူတန်းပေးလိုက်ပါတယ်လက်တလောမှာကျတော့လူတခြားပစ္စည်းတွေတခြားဖြစ်နေရပါတော့ပစ္စည်းပြည့်စည်တွေကြောင့်လူကလည်းနေရာအတီးတခြားမရှိသေးတော့ကျွန်တော်မှာထားတဲ့ order လေးတွေကတော့စောင့်ပေးကြပါအောင်ခင်ဗျာခုလိုခက်ခဲနေတဲ့ကာလအတွင်းမှာနားလည်ပေးကြတဲ့ customer တွေအားလုံးကိုလည်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ